မှာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံချောင်းငွေကြေးစည်းကွက်မှာဒီကနေ့ဖေဖော်ဝါရီလ14ရက်နေ့မှာအမေရိကန်ဒေါ်လာ 5.38 သန်းထုတ်ရောင်းချပေးလိုက်တယ်လို့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်အရသိရပါတယ်ဒီကရေဖေဖော်ဝါရီလ10ရက်နေ့ထုံးကလည်းမြန်မာနိုင်ငံတော်ဗဟိုဘဏ်အနေဖြင့်နိုင်ငံချောင်းငွေကြေးစည်းကွက်မှအမေရိကန်ဒေါ်လာ8သန်းရောင်းချပေးခဲ့တာဖြစ်ပါတယ်။တွင်းကုန်လုပ်ငန်းရှင်တွေအနေနဲ့ဒေါ်လာဝယ်ယူရေးမှာအခက်အခဲတွေအထိုက်အလျောက်ဖြေရှင်းပေးနိုင်ဖို့ဗဟိုဘဏ်အနေနဲ့အမေရိကန်ဒေါ်လာရောထိုင်းဘတ်ငွေနဲ့တရုတ်ယွမ်ငွေတွေပါရောင်းချပေးနေတာဖြစ်တယ်လို့ဆိုပါတယ်။ကျရဲဇန်နဝါရီလ3ရက်5ရက်နဲ့15ရက်နေ့တွေကလည်းအမေရိကန်ဒေါ်လာ45သန်းနီးပါးထုတ်ရောင်းခဲ့ပြီးဖြစ်တယ်လို့ဇန်နဝါရီလ16ရက်ထိုင်းဘတ်သန်း50ကိုလည်းထုတ်ရောင်းပေးထားတာဖြစ်ပါတယ်။ဒီကနေ့ဖေဖော်ဝါရီလ14ရက်နေ့မှာတော့ဒေါ်လာပေါင်စည်းမှာဗဟိုဘဏ်သတ်မှတ်ဆေးဒေါ်လာကို2100ကျပ်ရှိပြီးပြင်ပပေါင်စည်းကတော့ဒေါ်လာကိုအယောင်3540ကျပ်အဝယ်3490ကျပ်ရှိနေပါတယ်။ဗဟိုဘဏ်အနေနဲ့နိုင်ငံချောင်းငွေကြေးစည်းကွက်အတွင်းအယောင်းဝယ်ပြုတ်လုံရမှနိုင်ငံချောင်းငွေလဲနှုံကိုမတတ်မှတ်တော့ဘဲဈေးကွက်ပေါက်ဈေးအတိုင်းလွတ်လပ်စွာဆောင်ရွက်ခွင့်ပြုထားပါတယ်လို့သိရပါတယ်ရှင်။